ော့သူတို့ကသူတို့ဘဝတွေကလွယ်လေးပဲဘာပူစရာမလိုအဝေးစားသူလို့ရှိရင်ခဏဆိုဆိုခြေသွေးကောင်းဆုံးကကျွန်တော်ဟာလေဒီကရောက်သွားတော့မှာအဲ့ပူစရာတခုပဲရှိခဏကလေးရဆိုင်သေးငယ်တော့လို့သူကြောညာရပါရဲ့ဆိုလို့ရှိရင်ပါဖောက်ဖောက်လေးနဲ့ချစ်စရာလေးလေအဲ့ခုအဲ့မဟုတ်တော့ကျွန်တော်တခါကျရင်ပြန်တင်သေးရဲ့အဲ့ပုံစံပြန်ပေးဆိုပြီးတော့ချစ်စရာလေးချစ်စရာကောင်းလို့လေခုကျချစ်ဖို့မကောင်းတော့ကဲယူနေတယ်။အဲ့ပါကြကလေးလေးချီချင်တယ်။ကလေးချီအောင်ကြီးစားမှရှိရပြန်တော့လေပြည့်ချင်။ရှာလိုက်တော့။လောက်ပါလေ။ကလေးချီတော့ကလေးချီနေတယ်။အခုဒီလေ။ကိုလေးကိုလေးရဲ့ကားလေးတော့သူကတော်ပြီးတော့မိမယူကလေးမွေးမွေးသွားအောင်ရပြတာတော့ကျွန်တော်ဒီမှာအရင်ကောင်းတဲ့စီးရီတွေရောဇက်ကားတွေရောခုလင်းခုလင်းပြတ်သွားတယ်ပြီးကျွန်တော်ဥကရိုင်းလည်းဟစ်ပလေးကိုအပေးနေရတယ်လို့ဖြစ်တဲ့အတွက်ဒီပွဲမှာတက်ဖို့တက်ရောက်ဖြစ်တယ်ပေါ့ဟုတ်ပါဘူးတော်ပြတယ်မဟုတ်ဘူးဟစ်ပလေးကြိုက်လို့ဟုတ်ကဲ့နောက်ဘက်တော့ရှိပါတယ်ကျွန်တော်တို့ဒီရိုက်လာမယ့်ကားတွေရှိမှာပါအခုကရှိရရှိဒါပေမဲ့မတိကျသေးဘူးမြောက်ကလိုက်လို့ရှိရဒါတော့သူလည်းပါချင်းပါလာမှာပေါ့ဟုတ်လေးပြီတော့ပိုင်းဖိုတိုရှုတ်ရရိုက်ဖို့ကောက်ပဲလေမခေါ်လို့မရစိတ်ကောက်ပါ။ဒီထဲမှာသူကဟိုကចောင်းတက်နေတော့ចောင်းတက်တော့ဒီပညာရေးပိုင်းကိုကျွန်တော်အဓိကထားပြီးလုပ်ပြီးနေတော့သူကအဓိပညာရေးလုပ်မယ်ဒီចောင်းတက်တယ်ပုံမှာအဲ့နှစ်ခုကိုလုပ်မှာပေါ့။အရင်တော့ကလေးတည်းချစ်ကြတယ်အခုတော့ချစ်မကောင်းတော့ဟုတ်လားတဲ့လားတဲ့ရောက်ပါအရင်လိုပဲလားတဲ့လားဆိုတဲ့ပါတဲ့ပါကောင်းပါလေဟိုပြောင်းလဲဘဝပေါ့အဓိကတော့သူကဟိုရင်းကျက်လာတာပေါ့နော်ငယ်တော့ကတော့ကလေးဆိုတော့ကမင်းညှောထားတာပေါ့ဒီတော့လေကမင်းတော့ပဲအဲ့ဒါအဲ့လိုပဲဟိုအခုဆိုလို့ရှိရင်လည်းနားလဲအောင်ပြောရအောင်ပေါ့ကျွန်တော်ကဒီချက်ကိုစူပါတဲ့ဆာလို့ရှိရင်ကျွန်တော်ကနားလဲအောင်ရှင်းပြတယ်အဲ့နားလဲအောင်ရှင်းပြလို့ရှိရင်အခုခေါင်းနဲ့ပို့ရောက်တာပေါ့နော်စူတယ်လို့ရှိရင်ဟာစူတာပဲအဖတ်တင်သွားပါခေါင်းနဲ့ရောက်ချင်မှရောက်မှာနားလဲအောင်ရှင်းပြလို့ရှိရင်တော့အော်ဘောပေါက်ပြီးတော့အဲ့တဲ့ပို့ကောင်းအဲ့တဲ့ပို့ကောင်းတော့မနေတာပေါ့ကျွန်တော်အမြဲတမ်းဒီတိုင်းမထားဘူးအမြဲတမ်းဟိုတစ်ခုခုကိုအမြဲတမ်းလေ့လာခိုင်းတာတယ်အဲ့ဒီဗီဒီယိုရိုက်တဲ့အတိတ်ဆက်တာတွေဒီဗီဒီယိုရိုက်ကူးတဲ့ဒီကိုပြောမလဲ shop တွေပါအစာသူ့ကိုလေးလာခိုင်းရတယ်ပြီးလို့ရှင်ပြန်ပြလို့ရအောင်ကျွန်တော်ဗီဒီယိုတွေပါတော်တော်များတယ်သူပဲရိုက်ပေးတာပေါ့နော်အတိတ်ပါတွေအချင်းထည့်ရိုက်ပါသူပဲလုပ်ပေးတယ်ဟိုဒီအဝေစားပန်းတော့သူငွေတွေကကျွန်တော်သူ့ကိုကျွန်တော်ကိုယ်တိုင်ဆင်ပေးခဲ့တာပေါ့နော်အခုဒီကြည့်ရတိတာအခုတော့ကျွန်တော်ပဲဆင်ပေးတာပေါ့ဟုတ်လားကျွန်တော်အကြီးတွေကျွန်တော်အကြီးတွေပါသေးကျွန်တော်ဘဝတွေကဘလွယ်လေးပဲဘာပူစရာမလိုအဝေစားသူလို့ရှင်ခဏဆိုဆိုခြေသွေးကောင်းတော့ကျွန်တော်ဟာလေဒီကရောက်သွားတော့မှာအဲ့ပူစရာတခုပဲရှိခဏကလေးရဆိုင်သေးရှိလုံလဝရိယလုံလဝရိယရှိတယ်တူကမရှိသေးဘူးအခုဒီကျွန်တော်ပဲနှိုးနေရတာအဲ shooting ဘာညာသွားမယ်သူကျောင်းသွားတာကျွန်တော်ပဲနှိုးနေနေရကျွန်တော်အစောကြီးနှိုးတယ်ပြီးလောက်ရစီရအောင်ကျွန်တော်ကျွေးသေးပြီးစဉ်းပြီးလုပ်တယ်သူကငယ်သေးလို့လားမသိပါဘူးအခုသင်ဒီအဲ့ရနှိုးကျွန်တော်ပဲနှိုးနေရလုပ်ပြီးတော့ဟုတ်ပါဘာမဲ့သူကစပယ်တွေ့ပါစပယ်ကိုเนี่ยไปจริงๆแล้วไม่รู้เลยจนชุเช่ใหญ่ตรงว่าสมิงทุตุไปแล้วโหไม่มีชาลงได้กันไปเลยตรงว่าชิงแกเย็นๆน่ะรู้ว่าทําโหยังเลยแค่10นาทีบายเลยว่ะงงอ่ะงงแล้วไม่ตีป่ะบอกอยู่มาบายเตะล่ะแกไม่เอาไอ้สมิงสมิงล่ะสมิงไม่ตีก็สู้ใส่ตาเป็นหยองยูเนี่ยป่ะงงอ่ะกูจะลงว่ะจริงๆมันเป็นเสร็จแล้วแต่จริงๆไอ้ไอ้ปู่นั้นมันก็ตั้วแล้วนะมันก็ไงแล้วไม่ไงแล้วไม่รู้ว่าเดี๋ยวมาซะเนาะโหเลยพี่ดิมาจี้ได้กันเกลีเลยพี่เลยกูดูก็ดูไปยောက်เลยว่ากูอ่ะเกลีกระละกูรู้ซาลงไม่ได้หรอกกูเดทไทป์ผมจริงกูก็เปลี่ยนทวินเนี่ยกูก็เปลี่ยนทวินเนี่ยตุ๊บบอริอ่ะย้ําใหม่เลยอัจฉิเจอมาตั้วแล้วย้ําๆอยู่ได้อ่ะตัวเราอ่ะดีได้ก็ไม่ติดอ่ะตัวกะซานี่เลยบาไอ้กูไม่ติดเลยตัวเราก็ปู่ติดเลยอ่ะตูก็ทวินพี่แล้วตัวเราก็เปลี่ยนซ่อมเลยกูสิมาไว้เนี่ยတော့ကိုယ်ထက်ကွာငယ်တော့ကတော့သူကြောညာရပါရဲ့ဆိုလို့ရှိရင်ပါဖောက်ဖောက်လေးနဲ့ချစ်စရာလေးလေအဲ့ခုအဲ့မဟုတ်တော့ကျွန်တော်တခါကျရင်ပြန်တင်သေးရဲ့အဲ့ပုံစံပြန်ပေးဆိုပြီးတော့ချစ်စရာလေးချစ်စရာကောင်းလို့လေခုကျချစ်ဖို့မကောင်းတော့ငယ်တော့မရှိဘူးသူ့လာကြိုက်တဲ့ကောင်မလေးပဲရှိရမှာတခါလေးကျွန်တော်လာပြောခိုင်းတဲ့လူပဲရှိတယ်ဟုတ်လားကောင်မလေးမရှိဘူးသူအာရုံကသူဒုတိယရှိရတယ်သူလောက်အောင်မလားဒီရာတွေသူတိတ်ကောင်းလေးမှာရှိရ easy play ပါညာရှိမှာပေါ့ပြင်မလားဦးလေးကဝိုင်းရင်းဆိုတာကိုရိုက်ကြတဲ့နင်းနေတယ်ဟောပါတော့တကယ်တော့ကိုအနုပညာကိုချစ်လို့အားပေးကြတဲ့လူတွေပါဒါပေမဲ့ဦးလေးကအခုချိန်မှာဘယ်လိုကြီးပါလဲမနိုင်ရမနိုင်နဲ့ဟိုကမိဘယူနေတယ်ယူနေတယ်ဘယ်လဲပါကြကလေးလေးချီချင်တယ်ကလေးချီအောင်မင်းကြီးစားမှရှိရပြန်တော့ဝင်ပြည့်ချင်ရှားလိုက်တော့လောက်ပါလေကလေးချီတော့ကလေးချီအခုဒီလေကိုလေးရဲ့
သားလေးဆိုသူတော့တော်ပြီးတော့မိမယူကလေးမွေးမွေးသွားအောင်ခင်းချင်သွားတော့ကိုယ်ကမွေးလိုက်ရောကောတော့မွေးရောကိုလေးရောမွေးကျွန်တော်ပြောချင်တဲ့နေရာတွေကမိသားစုတွေရှိရယ်မိသားစုရှိရယ်တကယ်ချင်းတွေရှိရယ်ကျွန်တော်အလုပ်ရှိရယ်ဒီဟာတွေတုံးလို့လောက်လို့ကျွန်တော်ပြီးပြဆုံးသွားတယ်ကျွန်တော်လွတ်လပ်နေရပူကြိုက်လို့ဒါဆိုကျွန်တော် type ကိုဟိုကျွန်တော်ရှိရယ်ကျွန်တော် type ကိုကျွန်တော်ပြောနေတဲ့ပေါင်းတင်လက်မှတ်တယ်ဗျအဲ့ type ကိုချိုးရမကြိုက်လို့ထွက်သွားတဲ့လူအများကြီးရှိရယ်ကျွန်တော်တိုက်ကိုသဘောကျတယ်နားလဲပြည့်ရဆုံးတော့ကျွန်တော်တို့ကဝဲခံပဲဒါပေမဲ့တတော်များတော့ကျွန်တော်တိုက်ကိုလက်မခံနိုင်ရအောင်မဆိုးပါဘူးကျွန်တော်ဒီပို့ပါနေပြောရှင်းနေရတကယ်ချင်းပေါင်းနေနေနေအဲ့လိုနေရကျွန်တော်တို့စတိုင်မတိုက်လို့ရပါလိမ့်မယ်ဟိုကမဆိုးဘူးဘယ်ကြောင့်ခလေးထိုင်ကျနေပြီတော့တခါရရင်ပုံတခါရညအိမ်ရှင်းတာဘောလုံးငါတော့ဖြစ်မဲ့လူကဒီများတော့တော့ဖြစ်မဲ့သူတော်တယ်ဟိုင်ရိုက်စဉ်းစားကြည့်စဉ်းစားကြည့်စဉ်းစားလို့လည်းမကိုဘူးဟောအဲ့တော့ကျွန်တော်အကြောင်းရင်းတစ်ခုရှိတာလို့ရှိရင်တော့အချိန်တည်းသားမှတကယ်အချိန်မှာတော့ဖြစ်လာမှာပေါ့နော်အဲ့ဒီကကျွန်တော်ကဘယ်တော့မှကြုံမတွေ့တော့ဘူးအချိန်တိုင်းတော့တမန်ဖြစ်လာမှာပေါ့ဒီမှာအခုဒီမှာကျွန်တော်ဒီလိုလေးနေရတာပူကြိုက်တယ်ကျွန်တော်တိတ်နေရဒီကောင်နဲ့ပဲရှောက်သွားရှောက်လာမိန်းမပဲငယ်တော့ဆိုကျွန်တော်မွေးရခလေးတော့ပြောသေးတယ်ဟုတ်ကဲ့အခုဒီရောက်တဲ့ကျွန်တော်လည်းရှောက်သွားရှောက်လာပုံစံဒါပဲလုပ်နေဒီကောင်နဲ့ဟုတ်တယ်ဟုတ်တယ်ဒီလေးကထိုးတယ်ပြင်ဂျင်သွားတယ်ပြင်ရိုက်ကြစီရရိုက်တယ်ဒါတော့ကျွန်တော်တို့ပြောမယ်ဆိုတော့ငွေတော့အားလုံးကဘာလို့လုတ်ခဲ့မှမသိဘူးလို့ဟိုအဲ့ဒီတော့လုတ်ခဲ့တဲ့ຢာရီအားလုံးပြစဉ်းစားကြည့်လို့ရှိရင်တကယ်ချီလဲကြည့်ရပါငွေလဲငွေလေးရဟိုကျမကကျွန်တော်ကကောက်ကိုလုတ်ယူရမဟုတ်သူ့မှာသူဖြစ်နေအတက်ရဲ့အပိုင်းတစ်ခုရောက်လာလို့နေပါလိမ့်မယ်သူ့မှာသူဟိုဖြစ်လာတဲ့စိတ်ခံစားမှုကငြိမ်သွားတော့ပြင်ငြိမ်သွားတော့ငငယ်ရဲကျွန်တော်ဘင်းမှာသူကအမြဲလိုက်နေတယ်ဆိုတော့ဒီလောကကြောင့်သူတိတိတလောက်ကြည့်ပြီးသွားပြီပေါ့နော်သူဘလို့သူတွေနဲ့ဘလို့ပြောတော့သက်သက်ရမယ်ဘလို့မျိုးနေဖို့ထားရမယ်ဘလို့မျိုးဖြစ်ဖြစ်တင်ပြရမယ်ဆိုကျွန်တော်ဘင်းတင်ပြတယ်အဲ့တော့သူကလည်းငငယ်ရဲကတိပြရဆိုတော့အများကြီးတင်ပြရမယ်လို့ပြောတော့ဒီတက်တင်ပြရမှာတော့ဒီတက်ပို့ပြီးတော့ကုလားဝရီကကျူစာအမှုရှိလို့ပေါ့နော်ခိမ့်မာတာကိုနေရဟုတ်ခိမ့်မာတာအဲ့တော့သူကငငယ်ရဲကသူ့ဟာသူကျွန်တော်ကဒါကိုဒီလိုလုပ်သူပြောတယ်မလို့ပဲသူ့မှာသူအလိုက်ပြရပေါ့အဲ့ဒါကျွန်တော်နေမကောင်းတာနဲ့ဘင်းမှာအများကြီးရှိရယ်သေးတိုက်တယ်ခုနကဒူကောင်းတန်ရပုံနာစားသူစိတ်လင်းပြီးတယ်အဲ့လိုမျိုးပေါ့ဟိုတာသူ့ကိုသူ့သူ့အသိစိတ်ကသူ့မှာသူဒိမ့်မာတာပေါ့တော်ပြောကြမလို့လေးလို့လမ်းကြောင်းလာပြောတာလေကြောင်းကျူစားဘူးဟာတော်တော်ဖိုက်တယ်ဖိုက်တယ်ကြားရပါဟုတ်ကဲ့ဟိုကျွန်တော်တို့မြောက်ကိုဟိုအားပေးနေတဲ့ပိတ်တဲ့အားလုံးနဲ့ပြည့်စုံကြိုက်တင်ပါတယ်ဟိုကျွန်တော်တို့ဒီဗီဒီယိုတွေကျွန်တော်တို့မြောက်ဒီအဲ့တော့ဆိုင်လို့ရတာမှန်တယ်များကျွန်တော်တို့လည်းရိုက်ပြီးတော့ကျွန်တော်တို့ဒီ fan တွေပေးတဲ့ဆိုကျွန်တော်အများအားချက်ချက်ပတ်သွားမှာပေါ့နော်ဟုတ်ဟုတ်အဲ့တော့ကျေးဇူးများတင်ပါတယ်အပိရဲ့ဆိုလည်းနောက်ကျတော့လည်းအပိရလည်းတော့နောက်ပိုင်းဒီအာတာလေးဒီလိုစီးပွားဖြစ်တာလေးဒီလိုလေးရိုက်လို့ရှိတယ်အားကြောင့်ဘယ်မှာလဲ